ါပေမဲ့ဘာဘယ်လိုအချက်လက်တွေကိုကြည့်ချင်းအားကြည့်ပြီးမှသူကဒီကိစ္စကိုလက်မခံခဲ့တယ်လေစစ်အာဏာရှင်စနစ်ကိုဘယ်လိုအတိုင်းတာကြမှသူကဟွာပေါ့လေစာပြီးမှကျွန်တော်နဲ့ချိတ်ဆက်မလဲဟာနှောက်နှေးခဲ့တဲ့အချိန်မှာအချိန်တခုကြန့်ကြာသွားတဲ့အတွက်ကျွန်တော်တို့ဒီလိုမျိုး unity မဖြစ်သွားပဲနဲ့ပေါ့နော် CDF ဒီဖြစ်သွားတယ်အဲ့မှာ CNF နဲ့ဘာလို့မပူးပေါင်းနိုင်ဘူးလဲတော့တချို့ပြည်ပကျွန်တော်ချင်းညီကိုရီးယားစာပြောတယ်အဲ့ဒါကြောင့်ရှင်းလင်းစွာသိစေချင်တယ်ကျွန်တော်တို့မကြိုးစားခဲ့တာမဟုတ်ဘူးကြိုးလည်းကြိုးစားခဲ့တယ်အများကြီးကျွန်တော် request တွေလုပ်ခဲ့တယ်ဒါပေမဲ့လူဖမ်းလူတတ်နေပြီနော်24မှာကျွန်တော်တပိတ်အဖွဲ့9ယောက်ကိုဖမ်းတဲ့အချိန်တိုက်ပွဲစာပြီး3ရက်ဒီလိုမျိုးတွေပေါ့နော်ကျွန်တော်တို့တခြားကျွန်တော်တို့ခေါင်းဆောင်ထက်အဖေတို့ဦးလေးတို့နော်ဖမ်းတာတွေလည်းရှိနေပြီအဲ့လိုမျိုးကြီးဆိုတော့ကျွန်တော်တို့ကမဖြစ်မနေတိုက်ပွဲဝင်ရတော့မယ့်အချိန်မှာတော့ကျွန်တော်တို့အများရန်အကြကြီးမဆောက်နိုင်တဲ့အတွက်ကြောင့်လက်နက်ကန်လိုက်တဲ့ရှိတဲ့ဒူကြီးခါချုံနဲ့ပြစ်တယ်အောင်ပွဲကြီးရခဲ့တယ်ပေါ့နော်ဒီဟာအတွက်ကြောင့်ဘူးပေါင်းခဲ့တာလည်းမဟုတ်ဘူးကျွန်တော်တို့မဘူးပေါင်းချင်ခဲ့တာလည်းမဟုတ်ဘူးဒါပေမဲ့ CDF လို့ထွက်သွားတာတော့မှကျွန်တော်တို့ CJDC ဆိုပြီးမှချင်းတပြည်နယ်လုံးကိုကိုစားပြုတဲ့ platform တစ်ခုကနေဆက်သွားနေသေးတယ်အဲ့ဒီပုံမှာလည်းကျွန်တော်တို့ညှော်လင့်ချက်ကောယုံကြည်ချက်ကောလုံးဝရှိတယ်ပေါ့နော်ဒါကျွန်တော်ပြောပြချင်တယ်အဲကြောင့် CNF နဲ့ခုနပြောပြီးတော့ CDF မတူဘူးဒါပေမဲ့ platform တစ်ခုထဲမှာပြန်ဆူစည်းပြီးတော့ဖို့ကျွန်တော်တို့ကြိုးစားနေတယ်တမမှုလို့ကိုရိုင်းကစဥ်ဆောင်နေတဲ့အတွက်ကျွန်တော်ဒီအပေါ်မှာလည်းယုံကြည်မှုရှိပါတယ်ကျွန်တော်ဒါဆော့ပြောတဲ့စကားတွေကိုအချင်းချင်းပြန်ပြောရမယ်ဆိုရင်ကျွန်တော် CNF နဲ့ CDF နဲ့ကမတူဘူး CNF တည်မူလကလေးရရှိပြီးသား EO အဖွဲ့စည်းလက်လက်နိုင်အဖွဲ့စည်းပေါ့နော် CDF ကတော့အခုကာလကြာတော့မှကျွန်တော်ဒီနေဦးတော်လိုင်းမှာ PDF တေလိုမျိုးပေါ်ပေါက်လာတဲ့အဖွဲ့စည်းဖြစ်တဲ့တော့ပြီးနောက်တစ်ခုကကျွန်တော်ဒီ CNF ကို CDF ကိုပါဝင်တဲ့ဒီချင်းပြည်နယ်မှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတော်တော်များများပါဝင်တဲ့အဖွဲ့အစည်းအနေနဲ့ CJDC ကိုကျွန်တော်တို့ဒီပေါ့နော်ဒီချင်းမျိုးသားတွေကထူထောင်ခဲ့ကြတယ်ပေါ့နော်ဆိုတော့ CJDC ရဲ့ဒီထူထောင်ရခြင်းရဲ့ရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်ရဲ့ပြီးနောက်တစ်ခုကအခုလက်ရှိချိန်မှာအာနာရှင်စနစ်ပြုတ်ကျရင်းရဲ့ဒီတနိုင်ငံလုံးမှာပေါ့နော်ကျွန်တော်တနိုင်ငံလုံးမှာအာနာရှင်စနစ်ပြုတ်ကျဖို့ရဲ့ပြီးလို့ရှိရင်ကျွန်တော်တို့ချင်းမျိုးသားတွေလုံလောက်နေတဲ့ကိုကြမကိုဖန်ဒီခွဲ့အပြေဝါရှိတဲ့ဖက်ဒရယ်ပြည်ထောင်စုကြီးပေါပေါက်လာဖို့အဲ့ဒီရည်ရွယ်ချက်တွေနဲ့ကျွန်တော်တို့ CGTC ကိုဖွဲ့ရဖြစ်တယ်ပြီးလို့ရှိရင်အခုနောက်ဒီတမြုံနဲ့တဖွဲ့ဖြစ်နေတဲ့အဖွဲ့အကွဲတွေပေါ့နော်ကျွန်တော်တို့အကွဲနေတဲ့ဟာကိုပြန်စုစည်းပေးတဲ့ကော်မတီဖြစ်တဲ့ CGTC ကဆိုတော့မူလရည်ရွယ်ချက်အတိုင်းပဲကျွန်တော်တို့အကောင့်ထဲပုံမှုရှိတယ်ကြားထဲမှာအခက်အခဲမျိုးမျိုးပေါ့နော်ဥစောစောနဲ့ကျွန်တော်တို့ GDF Minta ကကြုံတွေ့ခဲ့ရတဲ့အခက်အခဲတွေလိုမျိုးပဲကျွန်တော်တို့ချင်းပြည်မှာလည်းကြုံတွေ့နေရတာတွေအများကြီးရှိတယ်ဆိုတော့အဲ့ဒီအခက်အခဲတွေကြောင့်တချို့ကိစ္စတွေကအရှိန်မရောက်နိုင်တာတွေရှိတယ်ကျွန်တော်တို့စူးစမ်းပြီးတော့လှုပ်ဆောင်နေတယ်ပေါ့နော်ကျွန်တော်တို့ CGTC ကိုစဖွဲ့တာကဒီလာမယ့်စက်တင်ဘာလဆိုရင်တနည်းပြည့်မယ်ပေါ့ဒီကြားထဲမှာကျွန်တော်တို့ရွေးတင်တလောက်တော့မရွေးနိုင်ဘူးပေါ့နော်အဲအဲ့မရွေးနိုင်တဲ့အကြောင်းရင်းတွေကလည်းအများကြီးဘယ်လိုပြောမလဲအဲဒီကြားထဲမှာကျွန်တော်တို့နားလည်မှုယူရတဲ့အပိုင်းတွေရှိမယ်ကြိုကြည့်မှုတည်ဆောက်ရတဲ့အပိုင်းတွေရှိမယ်ပြီးလို့ရှိရင်အခုနောက်ပြောတဲ့ကျွန်တော်တို့ချင်းဒေသကတခြားဒေသနဲ့မတူညီတဲ့အခက်အခဲပေါ့နော်စိန်ခေါ်မှုတွေအများကြီးရှိတယ်တနင်္ဂနွေလုံးပါမှဒီအစင်းရဲဆုံးပြည်နယ်ပေါ့နော်ကျွန်တော်တို့အခက်အဆက်ဆက်မှာပြည်လူရှုခံခဲ့ရတဲ့ဒေသဖြစ်နေတော့နံပါတ်7ပေါ်ရေကအဆောက်ပေါ့နော်ကျွန်တော်တို့တဖွဲ့နဲ့တဖွဲ့ကူလူဆက်ဆက်မှုတွေလုပ်တဲ့ပူးပေါင်းဆောင်ရွက်မှုလုပ်တဲ့နေရာမှာအများကြီးအခက်အခဲရှိတယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့အများကြီးမရွိတ်နိုင်ခဲ့ပေါ့နော်ဒါပေမဲ့အခုချိန်မှာကျွန်တော်တို့CGTC ကလည်းအရင်ကနဲ့စာရင်တော့ပို့ပြီးတော့ကြည်လင့်လာတယ်ပို့ပြီးတော့ယုံကြည်မှုတွေတိုးပွားလာတယ်အဲပြီးလို့ရှိရင်ဒါဘယ်လိုပြောမလဲဒီထက်ပိုတဲ့အပူပေါင်းမှုပေါ့နော်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ဖြစ်တဲ့အာနာရှင်စနစ်ပြုတ်ကျဖို့အတွက် CGTC ကအများကြီးလှုပ်ဆောင်လာနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပြီးတော့သွားနေပါတယ်ဟုတ်ကဲ့ပြီးရင်နောက်တစ်ခုကပေါ့နော်ကျွန်တော်အခုလည်းနောက်ထပ်မိကုန်းကတော့ဒီပြည်သူဆွေးဖြစ်တဲ့ကျွန်တော် NUG နဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာပေါ့နော်ဆိုတော့ NUG နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ social media ပေါ်မှာရောဒီအပြင်မှာရောတော်လိုင်းကောင်းဆောင်တွေရဲ့ NUG နဲ့ပတ်သက်တဲ့မှတ်ချက်တွေအများကြီးကြားရတယ်ကောင်းမွန်တဲ့မှတ်ချက်တွေလည်းကြားရတယ်နည်းနည်းလေးအဆင်မပြေဘူးဆိုတော့မှတ်ချက်တွေလည်းကြားရတယ်ပေါ့နော်ဆိုတော့ကျွန်တော်ဘက်ကတော့ဘယ်လိုပြောမလဲကောင်းမွန်တဲ့မှတ်ချက်ဖြစ်စေ
အဲအစမပြေတဲ့မှတ်ချက်ဖြစ်စေဒါ NUG ကိုပြန်ကြားစီချင်ပါတယ်ဘာလို့လဲဆိုတော့ဒါမှလည်းသူတို့ပြင်ဆင်နိုင်မယ်နော်ပြင်ဆင်မှသာပိုကောင်းမွန်တဲ့အစိုးရဖြစ်လာမယ်လို့ကျွန်တော်ယုံကြည်ရပါတော့နော်ဆိုတော့ဒီအစမပြေတဲ့အချက်တွေကတစ်ချက်ကိုအဲပြောရမယ်ဆိုလို့ရှိရင်တော့ဒေသခံကာကွယ်ရေးတပ်တွေရဲ့စကားတံဟာ NUG စီမရောက်ဘူး NUG ကဒေသခံကာကွယ်ရေးတပ်တွေရဲ့အထူးသဖြင့်ကာကွယ်ရေးခေါင်းဆောင်တွေရဲ့စကားတံကိုနားမထောင်ဘူးဆိုပြီးတော့ဒီလိုမျိုးဝေဖန်ကြတာလေးထောက်ပြကြတာလေးရှိတယ်ပေါ့နော်ဆိုတော့ဒီစကားနဲ့ပတ်သက်ပြီးတော့ပဲကျွန်တော် NUG ဘက်ကနေပြီးတော့ကာကွယ်ပြီးပြောပြရမယ်ဆိုတော့ NUG ကကျွန်တော်တို့တည်တဲ့အတိုင်းဒီကာလမှာရှိနေတဲ့တခုလေးတော့ပြည်သူအစိုးရဖြစ်တယ်အစိုးရဖြစ်တဲ့အတိုင်းသူ့မှာအစိုးရလုပ်ငန်းပိုင်းဆိုင်ရာကိစ္စတွေများမယ်နောက်နိုင်ငံခြားဒီပေါ့နော်ဒီအစိုးရအနေနဲ့အတိမပြုခံရေးအတွက်ဒီပေါ့နော်တခြားနိုင်ငံတွေနဲ့ကျွန်တော်တို့ဆက်သွယ်ဆွေးနွေးရတာတွေရှိမယ်အာပြီးရင်ပေါ့တခြားတော့အခက်အခဲတွေပေါ့နော်ကျွန်တော်မသိနိုင်တဲ့အခက်အခဲတွေလည်းရှိမယ်နောက်တပြိုင်တည်းမှာပဲကျွန်တော်မြေပြင်မှာကျတော့အဖွဲ့အစည်းကများလုံးနေအစိုးရပြောတဲ့အတိုင်းတမျိုးနယ်မှာ10ဖွဲ့လောက်ရှိတဲ့အနေထားဆိုတော့တနိုင်ငံလုံးအနေနဲ့ဆိုအဖွဲ့အစည်းတွေကဒါယာချီရှိမှသေချာပေါက်ပဲပေါ့နော်ဆိုတော့အဖွဲ့အစည်းတိုင်းရဲ့စကားသံကတော့ NUG စီကိုရောက်မယ်လို့ကျွန်တော်မထင်ဘူးပေါ့အကယ်၍သာဒီဗီဒီယိုဖိုင်ကိုကျွန်တော် NUG ကဒီဝင်ကြီးတွေအထူးသဖြင့်ကျွန်တော်တို့ကာကွယ်ရေးဒီဝင်ဟိုကာကွယ်ရေးဝင်ကြီးပေါ့နော်ကာကွယ်ရေးဝင်ကြီးနဲ့အဲဒီကာဝေးပိုင်းဆိုင်ရာပုံကိုယ်ကြီးကြည့်နေမယ်ဆိုလို့ရှိရင်ကျွန်တော်ဒီ CDF မင်းတပ်အနေနဲ့ NUG ကိုဘာများတောင်းဆိုချင်တယ်လဲနောက်ဘာအခက်အခဲတွေများတင်ပြချင်တာရှိတယ်လဲပေါ့